MPyps plus ဆိုတာပါလေ MPyps plus ဆိုတာ MPyps ကားရီကိုစီးနေရမှာငွေစက်ကူအသုံးပြုစရာမလိုဘဲနဲ့ QR code ကို scan ဖက်ရုံနဲ့အလွယ်တကူစီးနေနိုင်မဲ့ mobile application တစ်ခုဖြစ်ပါတယ် QR code အောင်မြင်ပါတယ် MPyps plus မှာဘာတွေလုပ်လို့ရမှာလဲကိုရာကောက်ဖွင့်နိုင်ပြီးတော့ post တွေတင်နိုင်မဲ့အပြင်သုတရတမျိုးစုံပါဝင်တဲ့ဖြောပြေးအစီအစဉ်အများကြီးကိုတဝါကြီးကြည့်ရှုအသုံးပြုနိုင်မဲ့ mobile application တစ်ခုဖြစ်ပါတယ်